ยี่ก็นี่แหละข้อบ่มันได้ดอกข้อเตียเราอยู่ไปเตยแล้วก็ไม่คงได้กินได้มาเด้อโลบ่ไปထိုင်းမြန်မာနိုင်ငံအထူးကကုံသွေးလမ်းကြောင်းပေါ်ကမြို့ဖြစ်တဲ့ကရင်ပြည်နယ်မြောက်ရီမြို့ကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းတပ်ဖွဲ့တွေကထိန်းချုပ်လိုက်ပြီလို့မြေပြင်စည်ရေးသတင်းရင်းမြစ်တွေကအယာဝတီကိုအတည်ပြုပါတယ်အရှိတောင်တိုင်းစစ်ဌာနချုပ်လောက်ခန်းစစ်ပြူဟာအခြေချတင်ငန်းညီနောင်စခန်းနဲ့ခမရ305စခန်းကိုဧပြီလ6ရက်နေ့မနက်8နာရီကစတင်တိုက်ခိုက်ခဲ့ပြီးနေ့လယ်တနင်္လာဝင်းကျင်မှာအပီးတိုင်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာပါစခန်းသိမ်းတိုက်ပွဲတွင်122လက်နက်ကြီး2လက်120လက်နက်ကြီး2လက်အပါဝင်အခြားလက်နက်ကြီးလက်နက်ငယ်နဲ့ခဲယမ်းကြီးပစ္စည်းတွေသိမ်းဆည်းရရှိမိတယ်လို့လည်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ဗဟိုကထုတ်ပြန်ထားပါတယ်တော်လိုင်းပူပေါင်းတပ်ဖွဲ့တွေကတော့ဒီမြောက်ဒီမျိုးကိုသိမ်းပိုက်လို့ရပြီလို့တော့ဒါပြောလို့ရပါတယ်ဗျာဟုတ်ဒါတော့ဒီခြေလင်တက်ရင်ပေါ့နော်ခလာယာ905တခုတော့ကြံသေးတယ်ပေါ့နော်ဒီနေ့နေ့လယ်ပိုင်းအထိကတော့ဒီဘယ်လိုပြောမလဲတတ်မှတ်လေးလေးတတ်မှတ်မှုဥဆောင်တဲ့ဒီအဖွဲ့တချို့ကတော့ဒီလက်နက်မချပဲပေါ့နော်ဒီပြန်ပြီးတော့ကုကန်စစ်ပြန်လှုပ်ခဲ့တယ်ပေါ့လေနော်ပြန်လှုပ်ပြီးတော့ဒီကျွန်တော်တို့ကန်လန်နေနဲ့တော်လိုင်းမဟာမိတ်ပူပေါင်းတပ်တွေကကျွန်တော်တို့မြောက်တွေအတွင်းထဲတော့ရောက်ပြီပေါ့နော်မြောက်တွေမြို့တွေတော့ရောက်ဒါပေမဲ့ဒီမြို့တော့ဟိုဘယ်လိုပြောမလဲအပြည့်ကထိန်းချုပ်နိုင်ခြင်းတော့မရှိသေးပါဘူးဗျာနော်လက်ရှိအချိန်ထိမြဝရီမြို့တွင်းမှာစစ်ကောင်စီရဲ့ခြေလင်းတရင်ခလာယာ205သာကျန်းရှိတော်ပြီးအလံဖြူပြလက်နက်ချနိုင်မှုတော်လန်ရေးတပ်တွေနဲ့ညှိနှိုင်းဆွေးနွေးတိုင်ပင်နေရလို့လည်းသိရပါတယ်။ကဲလက်ရှိအချိန်ဒီမှာကတော့ကျွန်တော်တို့ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေပါတယ်။ဒီရန်သူတပ်အင်အားကတော့ကျွန်တော်တို့ခန့်မှန်းခြေ6ကျော်တော့ရှိမှထင်တယ်ဟုတ်။စစ်ကောင်စီဘက်ကဒီခလာ205ကတော့ကျွန်တော်တို့လက်နက်ချတာတော့ရှိပါတယ်နော်။လက်နက်ချတာတော့အင်အားလက်ရှိမှာတော့400ကျောင်းကျင်းမှာရှိနေပါတယ်ဒီလက်နက်ချရခိုင်တော့များဖို့လည်းရှိပါတယ်ဗျဟုတ်ခလာ205တခုလုံးဒီလက်နက်ချဖို့တော့ကျွန်တော်တို့ညှိနှိုင်းဇွနေမှုတွေလောက်ဆောင်နေတာတော့ရှိပါတယ်ဗျဟုတ်ချေလင်တရင်ခလာရ205ဟာမြောက်ရီမြို့ရဲ့နေဆက်ဂိတ်စခန်းရဲ့အကြီးဆုံးခံတပ်တစ်ခုဖြစ်ပြီး120မမလက်နက်ကြီးတွေနဲ့အမြောက်တပ်ခွဲတစ်ခုဖြစ်လို့လူဝင်အား400ကျော်နဲ့လက်နက်အင်အားအမြောက်အများပြားရှိတဲ့တပ်စခန်းတစ်ခုဖြစ်တယ်လို့လည်းမြောက်ရီမြို့ပေါ်ကတရင်တစ်ခုမှာတာဝန်ထမ်းဆောင်ခဲ့မှုတဲ့ CDN တက်ကြွကြီးတင်းကျော်ကအေယာဝတီကိုရှင်းပြပါတယ်။ဒီ205ကလည်းသူတို့ကကျသွားပြီဆိုတော့မြောက်ရီမြို့မှာတော့ဒါ205ကျသွားပြီဆိုတော့ဒါမြို့ကသူတို့ဘာမှမရှိတော့ဘူးပေါ့ဒီခြေတန်းယုံဆိုတာကမြို့လေကောင်မှာသူကဟိုအရင်တော့ဖွဲ့စည်းထားတဲ့ဟိုမြို့လေကောင်မှာရှိတဲ့ဟိုပါပဲပေါ့နော်တရင်ကနေပြီးတော့ထိုင်ထားတဲ့ယုံလေးသဘောပဲရှိတာပြတကယ်တမ်းကတော့205ကျသွားရင်မြောက်ရီမြို့ကအလိုလိုကျသွားပြီပေါ့နော် AR တွေကရရှိထားတဲ့ရုပ်သံတွေကစစ်ကောင်စီရဲ့တပ်စခန်းတွေစီကနေတင်းစီရမီရဲ့လက်နက်တွေဟာအများပြပြီးကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာကားတွေနဲ့အခေါက်ခေါက်အခါခါတည်ယူနေရတယ်လို့မြေပြင်သတင်းရင်းမြစ်တို့ကပြောပါတယ်မြရီမျိုးနဲ့တွင်မှာတော့ဧပြီလ6ရက်နေ့နေ့လယ်တနင်္လာလောက်ကစတင်ပြီးဖုန်းလိုင်းတွေအားလုံးပြတ်တောက်သွားသလိုစစ်ကောင်စီဘက်ကလည်းလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေကိုအဆက်မပြတ်လှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်ဒီစစ်ကောင်စီဘက်ကတော့နော်ဒီလေကြောင်းပစ်ကူနဲ့အဆက်မပြတ်ဟိုဘုံကျဲတိုက်ခိုက်တာတော့အကျဉ်းမနေပါဘူးဗျဟုတ်လက်နက်ချဖို့ညှိနှိုင်းဆွေးနွေးမှုတွေကျွန်တော်တို့ပြုလုပ်နေတဲ့အတွက်ကြောင့်လေဒီမြောက်ဒီမြို့တွေကိုပြောင်းဝင်မယ်ဆိုရင်တော့တတိထားပြီးတော့ပြောင်းဝင်စီခြင်းပါတယ်နော်လက်ရှိချိန်ဒီမှာကတိုက်ပွဲကအဆုံးမတက်သေးတာဖြစ်တဲ့အတွက်ဒီပြည်သူလူထုကိုတော့တတိထားပြီးတော့မှပြန်ဝင်လာသေးခြင်းပါလေဗျာ။ကရင်ပြည်နယ်အတွင်းမလကနေစတင်ပြီး KNL တော်လိုင်းပူပေါင်းတပ်တွေနဲ့စစ်ကောင်စီတို့ကြားတိုက်ပွဲတွေပြင်းထန်လာခဲ့ပြီးစစ်ကောင်စီရဲ့ခမာယာ395တရင်ဌာနချုပ်ခမာယာ396တင်ငန်းညီနောင်ရဲစခန်းဖလူးခံစစ်စခန်းကြိုက်တုံမြို့နယ်ဖြူဟာကုန်းမဲတရော်ထာစခန်းကော့ဘိန်းစကန်လေးကော်ကော်ရှီကန်ကုန်းစကန်လေးကော်ကော်မြို့အရှိတောင်တိုင်းစစ်ထောင်နာချုပ်လောက်ခန်းစစ်ပြူဟာအခြေချတင်ငန်းညီနောင်စကန်နဲ့ခမရ305စကန်အပြင်မြောက်ရီမြို့တွေကိုတော်လိုင်းရေးတပ်တွေကထိန်းချုပ်ထားနိုင်ခဲ့တာဖြစ်ပါတယ်